တောင်းနဲ့တောင်းပဲလူထားခြင်းမတူဘောတချို့လဲ honesty လူသားချင်းပဲလူထားတယ်တချို့လဲတိုးတက်ခြင်းကိုပဲလူထားတယ် grow ဖြစ်တာတချို့လဲ learning ကိုပဲလူထားတယ်တချို့လဲ experience ပေါ့တချို့လဲ maturity ပေါ့အာတချို့လဲ ethical ဖြစ်တာမဖြစ်တာအရေးမကြီးဘူးအဲ money ပေါ့သက်ဆိုင်ရဖို့အဓိကပေါ့အဲ့တော့ organization နေမှာဆိုလဲအဲ့လိုပဲ value ထားတာချင်းမတူကြဘူးပေါ့အဲ့ဒါကြတော့တို့တွေဟာအဲဒီလူတွေကိုကောင်းမွန်စွာအုပ်ချုပ်ဖို့ဆိုလို့ရှိရင်အဲ့လူတွေရဲ့ value နဲ့ကို organization ရဲ့ value က align ဖြစ်ဖို့လိုရယ်ပေါ့နော်ချက်ချက်လက်ချက်ဖြစ်ဖို့လိုရယ်ဒါမှသာလင်တူတူရွေးနိုင်မှာဖြစ်တယ်ပေါ့အဲ့ဒီအခါမှာအဲ့ဒီလူတွေရဲ့ personality ပါတခါလေထည့်သွင်းစဉ်းစားဖို့လိုရယ်လူတွေမှာ personality ဆိုကိုယ့်ကိုယ်တွေမတူကြဘူးအဲ့ဒီထဲမှာဘာတွေပါလဲဆိုတော့ရဲ့feelings တွေသူခံစားချက်တွေရှိမယ်တချို့ thoughts တွေပေါ့ဥမာကကျမတို့ဖြစ်တလားပေါ့ဖြစ်တလားဟာဘာဖြစ်လို့ဒီလောက်တောင်ကြီးမာတဲ့ကိစ္စရဲ့ဂျူဂျူလုံခဲလဲဆိုသူရဲ့ဟုတ်ငယ်စဉ်ကလေးကဂျူတွေကိုတစ်ဖက်တည်းနှိတ်ခုတ်ခဲ့တဲ့ feeling ပေါ့နော်သူကလေးဘဝကလေးသူကခံစားခဲ့တဲ့အဲဂျူတွေဟာသူသူ့ကိုနှိတ်ကွတ်တယ်ဒါဂျူတွေကသူတို့နိုင်ငံလည်းမဟုတ်ဘဲနဲ့အရင်ချမ်းသာကြတယ်ဒါသူတို့ရဲ့ကလေးဘဝမှာဖြစ်ခဲ့တဲ့နာကျင်မှုဟာဘလောက်ကြီးမာတဲ့ပြမှုတွေကိုဂျူလုံနဲ့ဖြစ်တာပေါ့အဲ့ဒါ feeling လို့ခေါ်တာပေါ့အဲ့တော့ဆိုလို့ချင်တာလူတိုင်းမှာတူတဲ့ feeling ရှိမှာမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ background နေလည်းမတူကြလို့ပေါ့ thought အတွေ့မတူနောက် behavior pattern ဆိုရယ်အပြုအမူပုံစံနေလည်းမတူဘူးပေါ့နော်ဆရာတို့ခုဆိုရင်အရေးဆိုတဲ့ကာတီဗီမှာလာတယ်ပေါ့အဲ့မှဆိုမနေ့ကကလေးစိတ်ပညာအကြောင်းပြောတာအဲ့ကလေးလေးဟာငယ်စဉ်ကသူ့မိဘတွေဟာသူ့ပေါ်ချစ်ချင်းမြတ်တာမပေးခဲ့ဘူးအဲ့ခါကျမိဘတွေရဲ့ background ပြန်လိုက်တော့လေသူ့ဖေကလည်းအဲ့လိုပဲမိဘမဲ့အနေနဲ့ကြည့်ချင်းလာတယ်သူ့မှာချစ်ချင်းမြတ်တာဆိုတာမရှိဘူးအနိုင်ကျင့်ခဲ့ရအဲ့တော့တခါအမိခင်မှလည်းအဲ့လိုပဲအဲ့တော့သူ့ရဲ့ background နေရသူ့ဟာကလေးတယောက်ကိုတာဝန်အရသာမွေးလိုက်တယ်အဲ့ကလေးကိုချစ်ချင်းမြတ်တာပေးရကောင်းမှန်းလည်းမသိဘူးဒီကလေးလေးကလည်းအဲ့လိုပဲအဖေဆရာမြတ်တာမင်းအားအမေဆရာမြတ်တာများတဲ့အခါသူ့ရဲ့အပြုမှာလည်းတခါတငယ်ချင်းတွေပုံမှာလည်းမချစ်တတ်ဘူးဟာအဲ့လိုမျိုးပေါ့နော်အဲ့တော့သူကမချစ်တတ်ပြီမနောက်ခတ်သူ့တငယ်ချင်းတွေရဲ့မိသားစုတွေကတစ်ချက်မချမ်းသာဘူးမင်းတို့ကြမြတ်တာတရားပြေးသွားတယ်ကျွန်မပြောချင်တာတယောက်နဲ့တယောက်က background history ချင်းမတူ background history မတူတဲ့အခါသူ့ရဲ့လုပ်ငန်းခွင်မှာပြည့်မှုဆောင်ရွက်ပုံစံလည်းမတူအဲ့တော့ individual difference ဆိုပြောချင်ဖြစ်တယ်အဲ့တော့ organization တစ်ခု effectively manage လုပ်ချင်တယ်ဆိုလို့ရှိရင်မတူတဲ့လူတွေရဲ့ personality ကိုအဲတည်ရမှာဖြစ်တယ်ပေါ့အဲ့တော့အခုဆိုတိတ်မကြတဲ့ခင်မှာဥသောတိကစာအုပ်အတက်ထွက်တာငါဘယ်သူလဲအဲ့စာအုပ်လေးဆက်မလဲ introvert ရောက်ပါတယ်ဒါပေမဲ့အဲ့စာအုပ်ကလည်းကဘာကျော်စာရေးဆရာကြီးတယောက်ရေးထားတဲ့စာအုပ်ပေါ့လူတွေမှာရှေ့ personality တက်တယ်ခွဲထုတ်လိုက်တယ်ကိုဟာဘလို့လူလဲပေါ့အဲ့တော့သူများဘလို့လူလဲဆိုတာခွဲထုတ်ဖို့ကိုကိုကိုဘလို့လူလဲလို့တိပွားအရေးကြီးရဲ့ပေါ့နော်